အိမ်သားရေဆွဲချလို့မရတော့ဘူး The toilet won't flush. မီးပြတ်သွားပြီ The power went out. ပိုက်ကရေယိုနေတယ် The pipe is dripping water. ရေခဲတက်တာကမအေးတော့ဘူး The fridge isn't cooling. မီးတီးကျွမ်းသွားပြီ A bulb has burned out. စိတ်သက်ခွန်အားပေးခြင်း Motivation. တာဝန်ယူဆောင်ရွက်မှု Responsibility. တာဝန်ခံမှု Accountability. အာဏာရှိမှု Authority. နှစ်ဦးနှစ်ဖက်အပြန်အလှန်လေးစားမှု Mutual respect. I'll see you there. အဲမှာတွေ့ကြမယ် What time is it? ဘယ်နှစ်နာရီရှိပြီလဲ I get the point. နားလည်ပြီ I'm about to fall asleep. အိပ်ပျော်တော့မလို့ How do I get there? ဘလို့သွားရမှာလဲ My hair is falling out. ငါစပင်တွေကျွတ်နေတယ် I have too much dandruff. ခေါင်းမှာပေါက်တွေထနေတာပဲ My hair is messy. ငါစပင်တွေရှုပ်ပွားလိုက်တာ Don't wear your hair down. စပင်ကိုဖားလျားမချထားနဲ့ Tie up your hair. စပင်ကိုစီးထားလိုက်ပါ Through thick and thin. အေးတူပူမြ Don't leave me. ငါကိုမထားခဲ့ပါနဲ့ Come back to me. ကိုယ်စီပြန်လာပါ I'm getting used to being alone. တယောက်တည်းနေရတာအကျင့်ရသွားပြီ It's peaceful to be alone. တယောက်တည်းနေတာငြိမ်းချမ်းပါတယ်အပြို Maiden. အပြိုကြီး Spinster. မူဆိုးမ Widow. လူပြို Bachelor. တခုလက် Divorcee. ခိုးရလိုက်ခြင်း Elope. It tastes good. အရသာကောင်းလိုက်တာ It tastes sweet. ချိုလိုက်တာ It tastes sour. ချင်းနေကွာ It tastes bitter. ခါရဟိ It tastes salty. စားငံလိုက်တာ Believe it or not. ယုံကြည်ယုံမယုံကြည်နေ Say it or not. ပြောပြောမပြောပြော Take it or not. ယူယူမယူယူ Have it or not. ဆဆာမဆဆာ Buy it or not. ဝဲဝဲမဝဲဝဲ Don't you miss me? မင်းငါကိုမလွမ်းဘူးလား Don't you miss her? မင်းသူမကိုမလွမ်းဘူးလား Don't you cry? မင်းမငိုဘူးလား Don't you call him? သူ့ကိုမခေါ်ဘူးလား Don't you adore me? ကိုကိုမမျက်နှိုးဘူးလား I adore you. ငါမင်းကိုမျက်နှိုးတယ် Don't be shy. မရှက်ပါနဲ့ Thanks a million. ကျေးဇူးအများကြီးတင်ပါတယ် Who do you think you are? မင်းကိုမင်းမများထင်နေတာလဲ Money is no object. ငွေကကိစ္စမဟုတ်ဘူး Don't mind him. သူ့ကိုစိတ်ထဲမထားပါနဲ့ How can you tell? ခမည်းဘလို့သိတာလဲ I thought so. ငါထင်ထားတဲ့အတိုင်းပဲ You look odd. မင်းကြည့်ရတာတစ်မျိုးကြီးပဲ Catch you later. နောက်မှတွေ့မယ်